เมียพาเพชรเนี่ยอะไรมึงสิเมียดีอ่ะบ้านไอ้ชินีตัวโซล่าตัวเว้ยกูอุลีอุดากับขนาดตัวเป็นไรไม่เลยทำมึงกูขนาดตัวจีแล้วมั้งเนาะกูใส่น้าเว้ยเชื่อแล้วมาตีอาจารย์เนี่ยตัวอ่ะมันดีมาเนี่ยเชื่อเมียเมียนอะไรรู้เว้ยเลยก็ลีกมาเนี่ยเพชรด่าเนี่ยโป๊ะโป๊ะเจ้าพาเพื่อนเลยแกว่าเปลี่ยนกล้องมือหนึ่งเลยหรอเจ้าทำไมไม่ซาเลยครับพี่ครับพี่ทุกคนมีอะไรไหนแล้วมาตีบอกว่าไม่ถึงมาเข้าหัวเสียพงศ์สิทธิ์เทมายังตรียานี่รูปเช่นมาวะน้าพี่กูเส้นน้องนู่นเลยมีอะไรเชื่อเลยสกาวารู้อะไรขนาดขนาดน่าจีบมาวะแต่แกรู้จังทุ่ยนะจู่ดูดูรูปีรอเข้าใกล้มาบอกเสียพงศ์เนี่ยดีกว่าโอ้เล่เดี๋ยวนี้นี่หนูยอมว่าทำไมวะถ้าทำไมซานี่เนี่ยงานไม่สิเสียวเลยวะท่านนั้นไม่มาเช็คภาษีเนี่ยหรือไม่ถ้าสุดท้ายมาเลยวะน่าเสียวยากเลยละเราต้องระวังชอบไม่น้อยยาวิเศษของเอทีเอามาพิเศษเอาไปน่าจะ
တရားကိုတော့ဟိုကကျုပ်တို့ကခီးသွားတွေပါဒီရွာမှာခဏလောက်နားကျင်လို့ရွာလီကြီးရဲ့လေးများလမ်းညွန်ပေးနိုင်မှာဗျ။ဩအဲ့ဒါလေလုံးမနေပါနဲ့ဗျာကျုပ်အိမ်မှာပဲလိုက်တယ်ကျုပ်နာမည်အောင်လဲဒါအတတ်အောင်လေရွာဖျားလူကြီးသားပေါ့ဟုတ်ပါပြီဗျာကျုပ်တို့အခုလို့ကုညီရောမိတ်ဆွေတစ်တီတိုးပါတော့ကျေးဇူးပါဗျာဒါကတော့ကျုပ်ဆရာမောင်ဖုံးပါကျုပ်ကတော့သူ့တပည့်မင်းစိဆရာဆိုတာဩကျုပ်တို့ကပရလောကသားနဲ့ပတ်သက်တဲ့ပြဿနာတွေဖြေရှင်းပေးနေတဲ့အထက်လန်းဆရာတွေပါဒါနဲ့တရားကိုအောင်လေအိမ်မှာအဆင်ပြေတယ်ဆိုရင်တရက်နှစ်လောက်တိုက်ခုဝင်ပြပါလားဗျာတရက်နှစ်မကပါဘူးတစ်လကိုသင်းတဲလဲရတယ်ကျုပ်ကတယောက်ထဲနေတာဗျာအကြောင်းအိမ်မှာပဲလိုက်တယ်ညနေကြမှာရွာလူကျင်းရင်လိုက်ပို့မယ်ဗျာနော်ဟိုဒါနဲ့အထက်လန်းဆရာတွေဆိုတော့အောင်လန်းဆရာတွေမတူဘူးလားဗျာမတူဘူးဗျာကျတို့ကဖျားနဲ့တရားနဲ့တစ္ဆာနဲ့နေရတယ်ဆိုတော့တော်ပါသေးရဲ့ဗျာကျုပ်ကတရေကြောက်တတ်တယ်ဗျာအောင်လန်းဆရာတွေဘာတွေကတရေမွေးရကြဘူးလို့ဗျာကဲပါတတ်အောင်ရဲသူတို့လက်ခီးပန်းလာကြပေါ့လာကြဗျာအင်းသွားကြမယ်哦ဆရာတို့ထမင်းစားတာအဆင်ပြေလားဗျဖြစ်တယ်လို့ကြွရလို့မထင်ပါနဲ့ဗျာတောဆူရောလေရပါတော့ဗျာကျေတို့ကလည်းတောစားတယ်ပဲဗျာဒီလိုပဲရွာတဲ့လေတဲ့ချမ်းနဲ့ပတ်ပြီးတော့ဟင်းဖြစ်နေရတာပဲမြို့လူသေးမှရှိတာမဟုတ်ဘူးဗျာဟုတ်ဒါနဲ့ကျေတို့ရွာလူရင်သွားတဲ့နေတယ်ဗျာတရင်ပြေးထားတာကောင်းမှလည်းတူပဲဟုတ်တယ်ကွန်လေးကသွားကြတော့ပေါ့ဗျာနော်ဒါဆိုလည်းသွားကြမယ်လေအခုချိန်လာဆိုရင်တော့အိမ်မှာရှိမှာပါဆရာဖုန်းမေတ္တာမေတ္တာတမန်တော်ဖြစ်ဖြစ်ဖြစ်မေတ္တာအကြောင်းရှိတာလွတ်လွတ်ခေါ်ခိုင်းတာမဟုတ်ဘူးအခုဘာဘလို့နေသေးလဲသမလို့ရှိနေတာဘာလို့မခေါ်ရလဲမေရပါတယ်တမီးလေးရပါတယ်ညီမလေးကလည်းမပေါ်မပိုင်းနေညာဘက်ကိုအပြင်မထွက်တာပူကောင်းတယ်သမီးတို့ရဲ့ပူကောင်းတယ်အေးပါမေတ္တာစမြုပ်ပြုတ်ပါတယ်ပူပူလေးတောက်လိုက်နော်တန်ကြားလို့တက်လာဘသူတွေများလဲမှတ်တယ်စကားဝါတို့ခတ်တာတော့ပဲဘာလာလောက်ကြာလဲအော်ဟိုအမေတည်းကနေမကောင်းဆိုတော့တရင်လာမင်းနဲ့စမြုပ်လေးလာပို့တာတော်စမ်းပါလေပိုရလာလုံနေစမ်းပါလေမျက်နှာပေးပေးကိုစိန်လာနွေဝါရဲ့ရှင်းလို့ပုံအရန်ဆိုင်တာပဲကျမတို့ကအမေတင်ကိုကို့အမေရင်လို့သဘောထားတာပါအခုတော့ရှင်းလို့ပုံကောင်းသေးရဲ့လားဟဲ့မကောင်းငါကဘာများလုပ်နေလို့လဲအခုငါလည်းအမေကိုပြုစုနေရမယ်လीနေမမြင်ဘူးလားဒီစံမြုပ်တက်ခွက်ရဖို့လွယ်တယ်များနေမှတ်နေလားထားပါငါအမေပိုက်စားနေတော့လာအေးလာမယ်တမီးရဲ့လာပါမောက်ကောင်းလိုက်တာ
show mana aja. Jalan kami deh. Kami sebab nak cari dia lah, Adila. Cari dia lihat apa yang kami nak. Taruh waktu ini. Joy, no, me, Jesus, take my hand, me, Jesus, take my. Tumili, kau ini mengawu, tumili, mengawane, mengawu, tumili, kau ini mengawu. Tamiro, yeah, Tamiro. You are my new friend, don't call my name. Siapa? Apa dia? 啊，替我了呗。哎，这还没得过，有一条，俺用水舀的了，哥。今嘛电电脑拿不着，气死家了，宝贝。气呀，难了，就都来拿嘛，皮没的。阿皮罗那边。 就没事，非要玩呢，肯定没毛病，别多嘞。他那里，过来路也嘛，没有这么身体的，一般的没皮肤的。身体是吧？不露面那些？啊，对了呗，不管毛病呢，偏那边地方毛病，我这个我那体格大了，不提皮地方没有露表了。哦，这个里边，不提白天的，从来都习惯的，他那些阿公没啦。 就别，这边在那老呢，这边可不玩呢，别这么一问就对了。是啊，是啊，肯定有对来人住的，都要加班的。对不对？记录表，走路也没得嘛，听说是的，别，对了，到加班，走路可以不玩的呀。他们现在加班的，呼噜车滴滴敲呢，到手了，别，苦了到加班，没敲呢，那个。就别，看那边，记录多少个？ 你在忙，把给啥事了？ 这马地哦，给啥新马拉没怎么好不闷的哇？你这个八子家嘞，没嘛的嘛，但没买来的。闷的哇，现在个好指标吧？这马先有几亩地看你啊？你给，女，这个哇，你留把拉老掉了。地老俺住的，这个哇，没买地，小娃在当片的走路，谁里把你杀掉？拉给他。老吧哦，这马没有，这马个人表都比老子老谁在差别的，老了不？ 爹妈们的话，这妈本来地窑大人谁是啊？喏，没这种钱，咱顾不靠了，没好不？你自个俺说话呗。给不了耶，顾不了了喏。这个娃，俺爹也打钱喏，谁顾了俺那么看呢？你偏来着。没好不嘞，顾生大爷，没点钱的，人送你啊，这个我们家弄的这么硬的啊，啊，叫罗大爷来背不？哪里偏了呀？阿飞，哪里来了？
ရှင့်ဖင်တယ်ရှင့်မကြီးပေါ့မပစ်မဲနဲ့ရောက်လာလေသူတို့ဘသူကခေါ်လို့လဲခုလည်းကျမမေစိတ်ကူပေးမလို့လေကျမမေဘာမှမဖြစ်ဘူးအကောင်းကြီးငါတို့ကကြက်တော်လိုက်တော့အဖေအချက်မရှိဘူးလားဟမ်ဘာဖြစ်လို့အတင်းစိလိုက်ခုနေလားကုကုံသိခါလေးတော့ကိုထိမ့်မအောင်ဗျာမဟုတ်ဘူးငါသားမမတည်းကငါတို့အပေါ်မှာကျေးဇူးတွေရှိတော်ပါတော့ဖေဟာအရှင်ကလက်မခံဘူးလေဖေမကြောက်ဘူးလားအဖေပြန်လိုက်တော့မဟုတ်သေးဘူးငါတို့ကကတော်လိုက်တော့ဖေတို့လူလူနားလေဘူးသိမိနော်အရှင်ကလက်မခံမဟုတ်ဆိုတော့ဘာလဲအိမ်ထဲကအတင်းဝင်အတင်းတိုက်ခိုက်ပြီးတော့ဆေးအတင်းဝင်ကုမယ်ဆိုတဲ့သဘောလားဟမ်ဖေဟမ်ဖေအဲ့လိုလုပ်ချင်နေလားဟုတ်တယ်ဟေရောငါလည်းလက်မခံနိုင်မကူနဲ့ပြန်တော့အဖေဒီကြွားလိုက်ပါတော့ဗျာကိုတောင်းတော့လာအမေကျုံနမေပါတင်းနေကြပြီပေါ့တိပြီပေါ့ဗျာဆရာတော်နောက်ရဲ့တရေရွာထဲမှာမှွေးနေတာပဲကဲလာပါဆရာစည်းကူတွေတော့ခမရောက်ကျုပ်တို့ကျွေးမေးဖို့တက်လာခေါ်တာကျုပ်တို့ရွာကအရသာရှိရလိုက်စားအောင်ဗျာခေါင်းကြီးလေးနဲ့ဆိုတော့ဟဲ့အေးဗျာလိုက်ခဲ့မယ်ကျုပ်ဆရာဝန်ကြီးခွင့်တောင်းလိုက်အောင်ပညာချင်းအဆင့်တူတဲ့လူတယောက်ရှိရဲ့အဲ့ဒါအိရှိယာမိမပဲဘလူးဆရာကြီးသူ့ရဲ့ကဝေပညာတော်တော်လေးမြင့်တယ်မင်းသူနဲ့ပေါင်းလိုက်မယ်ဆိုလို့ရှိရင်မင်းရဲ့ပညာအဆင့်နဲ့တော်တော်တိုးတက်သွားလိမ့်မယ်သူလည်းမင်းနဲ့အတူတူပဲ။ပိုဆရာကောင်မုံတီးနေတာလေ။အခုချိန်မှာတော့သူငါ့ကိုမြင်ရမှာမဟုတ်ဘူး။မင်းတယောက်တည်းမြင်အောင်ပဲငါဖန်တီးထားတာ။ကျုပ်ကသူ့ကိုတာမန်ရိုးရိုးလူတယောက်လိုပဲထင်ထားတာဗျ။ဒါနဲ့ကျုပ်ဘာဖြစ်လို့သူ့မသိရလဲ။သူ့ရဲ့ပညာတော်တော်မြင့်နေကွာမင်းမမြင်အောင်ဖုံးထားနိုင်တယ်ထားလိုက်ပါတော့မေးလိုက်စမ်းကွာဘာနော်ခင်ဗျားနဲ့ကျုပ်နဲ့ဥတီချက်ချင်းတူနေပြီဆိုတော့အတူတူလက်တွဲဖို့တော့လိုလာပြီနော်ဘလို့ပြောလိုက်တယ်ရှင်ကကျမကိုသိနေရဲ့အဲ့ဒါကြီးထားလိုက်ပါဗျာကျုပ်လည်းခုဆိုရင်ခင်ဗျားတို့နဲ့လမ်းစဉ်တူတူဖြစ်သွားပြီခုဆိုကျုပ်တုံ့လုံခီးပေါက်နေပြီဗျာရှင်ကအဆင့်တော်တော်မြင့်နေပြီပဲပြီးတော့ကျမတို့ရဲ့အဆင့်မြင့်ပညာတွေကိုလည်းရှင်ရတာပဲ
ဒါနဲ့ဒီပညာတွေကိုရှင်ပေးရနေရတယ်အဲ့ဒါထားလိုက်ပါဗျာအခုကျွန်တော်နှစ်ယောက်အတူတူပေါင်းပြီးတော့ပညာအဆင့်တူတူတက်ကြမယ်ဘယ်လိုသဘောရလဲကျမကိုမာကလည်းဆိုရင်လက်တွဲဖို့ဝင်မလေးပါဘူးကျမဘက်ကလည်းကိုညီနိုင်တာကိုညီတာပေါ့ပြီးတော့ကျမရှင်းစီရအာဟုတ်ပါပြီဗျာအဲ့လိုပဲလုပ်ကြတာပေါ့နော်ကျို့တို့သိမကြခင်မှာပညာအဆင့်တက်တော့မှာကျို့အဲ့ဒါခမ ्या ကိုပါလက်တွဲပြီးတော့ခေါ်သွားခြင်းတယ်အဲ့ဒါမဲ့လိုအပ်နေတာကမိမဖွားရသေးတဲ့ဘိုက်ထဲကကလေးခန္ဓာပင်စ၅ပါးဟာအဲ့ဒါတော့မဖြစ်နိုင်ဘူးထင်တယ်နော်ကိစ္စမရှိပါဘူးဗျာကျုပ်အဲ့ကလေးကိုဘယ်ကနေယူရမလဲဆိုတာကျုပ်သိပါမယ်ရှင်းပြီမှာတရားရောက်ရှိနေလားကျုပ်ရဲ့ပြီမှာကျုပ်ရဲ့ဆရာတယောက်အများနဲ့ရှိတယ်သမီးလေးသနာပါတယ်ကွာဘယ်ဘွားဝေကျွေးနေလဲအဲ့လောက်ဒီပါလာလဲမသိပါဘူးကွာဘယ်တက်နိုင်မလဲရှင်ပြန်ပြန်အကြောင်းလိုပဲပုံချပါပဲကျမကမောင်ဖုံးနဲ့များစေချင်တာมาดูลั้นช่องทําไมไม่พี่จองซ่าได้ขนาดเลยซ่าเนาะกูไม่เสยตอกเปียยาดาเนี่ยเอาแม่ยอตู้อย่าลาเปียขอได้กว่าคุณมิเซ่เสียไปหน้ามาเนี่ยจ้ะรอซีซ้วงก้องเลยบาเลยไม่ชื่อล่ะเปียไอ้เสียเนี่ยจုတ်ละแท้มาเว้ยจုတ်ไปตะชินลงทิ้งๆเนี่ยล่ะดิเอาพี่บ่รู้จริงโหลบาเปียအဲ့ရပြဿနာများတယ်ဒါနဲ့များကိုမင်းဆိုင်ကြီးကလူပြိုကြီးဖြစ်နေတယ်ဗျာကြီးစားရေးပါလေရှေ့မဲ့ပေါ်မပေါ်ပါဘူးဟုတ်တယ်ဟုတ်တယ်အဲ့ဒါလည်းမလို့ရှင်လို့ပါဗျာအဲကျုပ်စီယာစီယာပီယာအင်တချက်ကိုအိတ်တဲထက်ဝါတာနဲ့မိမတွေမှာပုံလို့မဖြစ်နိုင်ပါဘူးဗျာအဲ့လောက်စွမ်းတဲ့ကိစ္စမရှိပါဘူးဟုတ်ကိုမင်းဆိုင်နဲ့ဆရာနဲ့ရွာတွေလျှောက်သွားတော့လွယ်ရီထဲမှာအင်းချက်တွေပါတယ်လေအဲ့တော့ရွာသူလေးတွေဝိုင်းကြိုက်ကြမှာပေါ့အဓိပ္ပာယ်မရှိပါဘူးဗျာအဲ့လိုမဟုတ်ဘူးဗျ။အေးအင်တာချက်ဆိုတာဘူးတဲ့ပလုံနဲ့ရှိတဲ့အချင်းအစွမ်းပြချင်မှပြတာ။အဲသူ့ကိုတုံတော့မယ်ဆိုရင်ကျို့တော့ထုတ်ပြီးတော့အသက်သွင်းကလာစို့ရတယ်။အဲအဲ့အချင်းကြမှဒီကောင်အစွမ်းနေပြတာ။အဲဒီတိုင်းတာမန်အင်တာချက်ကတော့တာမန်အင်တာချက်ပဲပေါ့။ဘာလို့မှလဲ။မယုံပါဘူးဗျ။ကျုပ်စရာပြောသလိုပဲဗျ။အေးယုံတယ်မယုံဘူးဆိုတာကလည်းအချင်းနဲ့အချင်းခါပေါ်ပဲမူတည်တာ။လုံးမနေပါနဲ့ဗျာကိုမင်းစိတ်လေပေါနေတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်တော်တော်ဟုတ်တယ်ဒီလိုလုပ်ဗျာကိုမင်းစိတ်တကယ်အစွမ်းထက်တယ်ဆိုလို့ရှိရင်အဲ့ဒီအင်းချက်ကိုအသက်သွင်းပြီးတော့ကျုပ်ကိုခဏပေးလိုက်အမှန်တကယ်အစွမ်းထက်တယ်ဆိုရင်ကိုမင်းစိတ်ပြောသလိုကျုပ်လက်ခံမယ်ဗျာကဲဟုတ်ပြီ။ဘာကြည့်လောက်မလဲ။ဒီလိုဝိုင်းမျိုးနေတိုင်းကြုံစီရမယ်ဗျာ။ဟုတ်တယ်ဟုတ်တယ်။ဒီလိုဝိုင်းမျိုးဆိုတော့ဒါဆိုလဲစိန်လိုက်
လိုလဲတောင်းရဲ့ကျုပ်စီဆွမ်းရောအချင်းနေအဲ့ဒါဘာလို့လဲကျုပ်လာမိတာကျုပ်လဲဒီရက်ထဲမှာအားတာနဲ့အပြင်မထွက်နိုင်ဘူးဖြစ်နေတာကိုမင်းစင်ရလဲဗျာဒီကောင်းဟိုတာကြီးတော့အထင်ရှားကြီးပဲဟောအေးတောင်းမင်းအတော်ခီးပေါက်နေရလားကြိုးစမ်းပါဦးကျုပ်စီအဲ့လောက်တောင်ဆွမ်းလာထုတ်ခါပါမယ်ကိုအောင်မြာဘာဖြစ်လို့လဲကျောကကျုပ်ဆရာရှီရပေးရအင်းတချက်ပို့ဆရာဘုံတင်တအောင်ရှူပေးလိုက်မိတာဗျာဟာအဲ့ဒါဆိုဒုက္ခပဲတို့ပေးလိုက်တာကျောကနောက်ပြောင်ပြီးပေးလိုက်တာပါဗျာနောက်ပြီးတော့အဲ့ဒီအင်းကအဲ့လောက်ထိအစွမ်းထက်မယ်လို့လည်းမထင်တော့ဘူးဗျာကျောတော့ဘာလို့မှမသိတော့ပါဘူးဗျာရုပ်ကတော့တော်ကြသားတယ်ဒီကောင်ပုံမှန်နေမကောင်းထင်နေတာဗျာဘာပြောတာလဲတချို့အင်းတွေကဆွမ်းကြည့်တယ်အမေကသူ့ပေးလိုက်တဲ့အင်းနမောအင်းလို့ခေါ်တယ်သူတယောက်ကကြမ်းကြမ်းမဖို့မူတည်ပဲဒုက္ခဒုက္ခကိုပေးတတ်တယ်ဒီတောင်းတော့တခုခုဖြစ်ရင်ချုပ်လုံးဝင်ရမှာတော့ချုပ်သားဒီရက်ထဲမှာလေညာလုံးမောက်ပြင်ထွက်တာပါဗျာမိုးလင်းမှပြင်ပြန်လာတယ်ပြီးတော့လေတင်းနေကုန်အိတ်နေတာမြင်တဲ့အတိုင်းပါဗျာတိုင်းရင်ဆရာကြီးနဲ့ပြတော့လေမသက်သာပါဘူးအော်ဆရာတို့ရွာထဲရောက်နေတာကြားလို့လေကျွန်တော်အကူအညီတောင်းဖို့လားဖြစ်ကြပါဗျာကျုံမရရဖွင့်ကြည့်ပါမယ်ရှင်းပြောပါဗျာဦးဖြစ်တဲ့ကိစ္စမှာကျုပ်တို့ပဲမဲစိန်နဲ့ပါတယ်သူကျုပ်စီရနေပြီးတော့အဆွမ်းထက်တဲ့အင်တကူတက်အောင်ယူပြီးပေးလိုက်တယ်အဲ့ဒါကြောင့်ဦးလိုဖြစ်လာတာမဲစိန်အဲ့ဒီအင်းကိုမင်းကိုယ်နဲ့တက်အောင်ဆရာပြန်ဝင်ရမှာတော့ဆရာအခုသူအိတ်နေတော့ရှာကြည့်ရအောင်မရဘူးကွာအခုတော့ဖန်ထက်တဲ့အင်းနေရတန်ရှင်ရှိသွားပြီဆိုလို့ရှင်ဘသူရှာရှာရှာလို့မရအောင်သူ့လက်ထဲကနေသူ့ကိုယ်တိုင်ပြန်ပေးမှသာရဒုက္ခတော့ရောက်ပါပြီဗျာဆရာရှင်းပြလို့တာသိရတာလောကယန္တရားကြီးမှာသိပ္ပံပညာတွေလိုက်နိုင်တာအများကြီးကြံ့နေတာပဲအကူညီအောင်ဆရာရဲ့ကျုံမှာအရန်လာတဲ့ချစ်သူတယောက်ရှိနေပြီဗျကျုံတို့ရဲ့ချစ်ချင်မခွဲပါနဲ့ဗျတောင်းမမားနေပြီကွာမင်းတွေ့နေတာပုံမှန်မဟုတ်ဘူးဘုရားလောကသားနန္ဒဘဝတယောက်အဲ့ဒါမင်းမသိဘူးလားမတောင်းမှမလဲတောင်းရဲ့မင်းအခုတွေ့နေတဲ့မင်းရဲ့ချစ်သူဆိုတာနန္ဒဘဝတစီတရေတကောင်ကွာမဖြစ်နိုင်ပါဘူးဗျာ။ तू အရန်လာတာ။ကျွန်တော်လည်းရမ်းချစ်တာ။ရမ်းလည်းအလှုပ်လိုက်တာ။ဘာဖြစ်မရဘူးဗျာ။ကျွတ်သူ့ကိုပဲယူမှာ။ငါသားမင်းမနေပြီ။ဒီကဆရာကြီးပြောတဲ့အတိုင်းလုပ်လိုက်ပါပေါ့
ေးကွာအဲ့ဆိုရင်လေမင်းချစ်သူကလည်းညတော့တွေ့မယ်ပြီးမင်းဖေကိုလည်းမင်းတို့နှစ်ယောက်သဘောတူအောင်ငါပြောပေးမယ်အဲ့မင်းကြည့်နေလားဗျာစောစောတည်းအဲ့လိုပြောပါဗျာကျုပ်ချစ်သူကတနေ့လုံးအိမ်လုံးတွေလုံးနေတော့ညမှာထွက်ထွက်လာတာဗျာကျုပ်တို့နှစ်ယောက်တွေ့တဲ့နေရာဟိုရွာပြင်အပင်ကြီးတပင်အောက်မှာဗျာဟုတ်ပြီအဲ့ဆိုရင်ဒီညမင်းမသွားနဲ့မသွားတူပြီပဲနော်ကျေးဇူးပါပဲဆရာရဲ့ကျွတ်လို့ချင်ရင်မခွဲပါနဲ့နော်ကျွတ်သူနဲ့တရက်တလေတာကိုလိုက်ဖို့တော့ပြောပြီးပြီဗျတောင်းမင်းငါဆရာယူရတဲ့အင်ပြားလေးရောတောင်းမင်းအဲ့အင်ပြားကိုလို့ပေးမှရမှာတတလာခုချက်ချင်းအရှိရောက်ခဲ့မင်းတို့တော့၆လန့်တန်တာပဲဟမ်အနောက်တဲ့အင်းတစ်ခုမီးရှို့လိုက်မင်းဘာဖြစ်သွားမလဲမထင်ဘူးမင်းဖျားလူကြီးတတ်အောင်နဲ့ရင်ခံနေတော့မင်းရက်မှရမှာမင်းကြောင့်တီးလို့မျိုးပါဖြစ်နေမင်းကြောင့်သူတို့ဒုက္ခရောက်နေပြီကွာကျမနောက်ကသူလိုက်ခဲ့တယ်လို့ဂတိပေးထားတယ်ကြာကြာသူပိန်လိုက်ရမင်းကဝိညာဉ်ကွာလူသားတရားဘဝချင်းတူမမတူဘူးမင်းတို့တေးသေးနေတာမင်းရဲ့ချစ်ကြောင်အဲ့မဲ့တကယ်ချစ်တယ်ဆိုတော့အဲ့လိုစိတ်ဓာတ်မျိုးမဟုတ်ဘူးကွာမင်းတို့ဝိညာဉ်လောကမှာမင်းတို့ပြောပြောရှင်းရှင်းနေရမယ်လို့မင်းထင်တာအမြဲတမ်းငယ်တဲ့သူကကြီးတဲ့သူကိုကြောက်နေရအမြဲတမ်းအနိုင်ကျင့်ခံနေရတာမဟုတ်ဘူးလားမင်းကအဲ့လိုနေရမျိုးမင်းချစ်ရတဲ့သူတယောက်မင်းခေါ်ဝါးချင်တာငါပြောတော့မင်းနားလေတင်မင်းနားလေတင်ရောက်သူ့ရောက်သူပဒီနဲ့ကိုယ်လည်းခွဲကြတော့မဲကြီးရဲ့ရီဘယ်လျှောက်သွားနေရလဲမင်းညတော့ကိုရောက်လာသေးတယ်ရီကိုရှာမတွေ့ခဲ့ဘူးဟိုအထက်လမ်းဆရာပြောလို့တော့မှရီကိုကိုအထင်လွဲသေးတယ်ရီရဲ့
လူကြီးရဲ့အားရှင်နဲ့သဘောမတူဘူးကြီးကိုကြီးရဲ့မခွဲနိုင်ဘူးကြီးကိုကြီးကိုရအောင်ယူမယ်နော်ရှင်နော်နော်ရှင်နော်ကြီးကြီးမတော်ရတယ်ကြီးရဲ့ကြီးကြီးတော့မနော်ကြီးရဲ့ခဏနေပါအောင်နော်ကြီးနော်ခဏနေပါအောင်ကြီးရဲ့ဘာမှမဖြစ်ဘူးနော်ကိုထောင်လို့ရှိရနော်ကြီးနော်ကြီးနော်ဘာမှမဖြစ်ဘူးနော်ကြီးနော်โอเคมันทบีบ่มาหลบบ่เอาแน่อีสีสกาเปียวอ๋อเดี๋ยวเนาะกูหลับอยู่สิบ่าผีเนาะบ่าผีบ่าผีบ่าผีบ่จ้องหน่อยเนาะจ้องหน่อยเนาะกูสิเนาะอีกูสิเนาะเทียเสียจ้องหน่อยสิบ่าผีจ้องหน้าตาให้ฉิดดูสิเนาะจ้องหน่อยมีนี่เนี่ยเปียกูสิบ่าจ้องหน่อยสิအမြင်ကြမ်းပါနဲ့ဗျတချို့အရာတွေကမကြည့်အပ်လို့မမြင်ရတာအဲ့ဒါကြောင့်ဆိုးရီးတဲ့သဘာဝတရားကြီးကပရလောကသားတွေမမြင်ဖို့ဝေထားတာပေါ့အမြင်ကြမ်းပါနဲ့ဗျကျုပ်ကဘာသာရေးသမားတရားဓမ္မပါဗျဖះတယ်ကြောင်းဆောက်လာတာပါကျုပ်မကြောက်တော့ပါဘူးကျုပ်မြင်နေတယ်ဗไอ้เฉยน่ะตลอดซุ้งเนี่ยล่ะไม่ได้ပြည်နဲ့ငါရှိရောက်စီဆရာတို့ရောက်တာဆောလို့ပေါ့ဗျာဒီမှာတည်တော့မယ်ဗျာOkay.
မင်းတတန်းရှင်းနဲ့တေးရတယောက်ဖြစ်နေတာတော့မှာမင်းတော့နိုင်မရနိုင်ဘူးအေးအဲ့တော့လေမင်းနဲ့ထိုက်တန်တော့လုပ်ပေးရတော့没地了啊！哎，没人拿好了，我等，没人拿好了，我等没，哎。